ဖိလစ်ပိုင်နိုင်ငံအတွင်းတလာတွင်သုဒ္ဓမြောက်တိုင်ဖုန်းမုန်တိုင်းဝင်ရောက်တိုက်ခိုက်တာကြောင့်နိုဝင်ဘာလ17ရက်နေ့ကလူပေါင်းထောင်ချီကယ်ဆယ်ရေးစခန်းများသို့ပြောင်းရွှေ့ခဲ့ကြပြီးစိတ်ကမ်းများကိုပိတ်ထားခဲ့ကြောင်းတာဝန်ရှိသူများကပြောကြားခဲ့ပါတယ်။တိုင်ဖုန်းတိုရာဂျီသည်မနီလာမြို့တော်အရှိမြောက်ပိုင်းမိုင်140အကွာရှိဒီလာဆက်အမြို့ဒီကိုဝင်ရောက်တိုက်ခိုက်ခဲ့ကြောင်းအမျိုးသားမှုလေဝသအေဂျင်စီကပြောကြားခဲ့ပါတယ်။ကျွန်တော်တို့ဒီမှာလေပြင်းတွေတိုက်ပြီးမူးကြီးနေပါတယ်။အချို့သစ်ပင်တွေဆိုအမြစ်ကနေလဲကျကုန်ပါတယ်။မနေ့ကလေးကလင်းစစ်တအားကိုဖျက်တော့ထားပါတယ်လို့ဒီလာဆက်အမျိုးနေရှိဒီနာလန်ကာမျိုးအရက်ဖက်ကာဝေးအကြီးကဲကအေရက်ဘီတင်းဌာနကိုပြောကြားပါတယ်။အော်ရိုရာနဲ့အစလဘယ်လာပြည်နယ်များရှိကမ်းရက်နေရာများရေကြီးရှမ်းမှုနဲ့မြေပြင်မှုများဖြစ်ပွားလေးရှိတဲ့နေရာများမှလူ 9,000 ခန့်ကိုဘေးလွရာရွှေ့ပြောင်းပေးခဲ့ကြောင်းကယ်ဆယ်သမားများကပြောကြားခဲ့ပါတယ်။ရင်းပြည်နယ်နှစ်ခုသည်တိုရာဂျီမုန်တိုင်းကကုန်းတွင်းပိုင်းသို့ဝင်ရောက်ပြီးတောင်ထူတက်သောလူစွန်ကျွန်းအတွင်းသို့ဖြတ်သန်းဝင်ရောက်မီမုန်တိုင်းတံကိုပထမဆုံးကြုံတွေ့ခံစားရတဲ့ပြည်နယ်များဖြစ်ပါတယ်။အစိုးရကနိုဝင်ဘာလ10ရက်တွင်ကြေးရပေါင်း 2,500 မှဒေသခံများကိုပေးလွှတ်ရာရွှေ့ပြောင်းကြရန်အမိန့်ထုတ်ပြန်ထားတော်လဲ။အမျိုးသားတဘာဘေးအနေနဲ့ယုံကနိုဝင်ဘာလ17ရက်နေ့အထိစုစုပေါင်းပေးလွှတ်ရာရွှေ့ပြောင်းသူအရေအတွက်ကိုထုတ်ပြန်ထားခြင်းမရှိပေ။အမျိုးသားမိုးလေဝသအေဂျင်စီကလေပြင်းတိုက်ခတ်ပြီးနိုင်ငံမြောက်ပိုင်းတွင်မိုးရေချိန်သည်200မီလီမီတာကိုကျော်လွန်နိုင်ကမုန်တိုင်းကြောင့်လှိုင်းမြင့်သည့်မြောက်ဖက်ကမ်းလွန်တွင်ဆယ်ပေအထိမြင့်တက်နိုင်ကြောင်းအသိပေးထားပါသည်။နောက်ဆုံးအကြိမ်တိုက်ခတ်တဲ့တိုင်ဖုန်းကိုပြင်းပြင်းထန်ထန်ကြုံတွေ့ခံစားရနိုင်ခြင်းရှိသောနေရာများရှိစာသင်ကျောင်းများနှင့်အစိုးရရုံးများကိုမူပိတ်ထားခဲ့ပါသည်။တိုင်ဖုန်းလမ်းကြောင်းပေါ်ရှိသို့မဟုတ်အနီးရှိစိတ်ကမ်းများတွင်ခရီးသည်900နီးပါးတောင့်တင်လျက်ရှိကြောင်းကမ်းခြေဆောင်တပ်ဖွဲ့ကနိုဝင်ဘာလ17ရက်တွင်ထုတ်ပြန်ထားပါသည်။